인정이 이제 라이자묘 어디 란샤 치대 자두리가 럭샤 따자두두 바고묘만 맞다서 인타이무 특후 픽해라장 양궁 세용지고 자뉴어리 22일에 냐마ရောက်လာခဲ့ ပါတယ်. 지민나의 묘다 디모크레시အဖွဲ့ချုပ်ဝင် ဒေါ်နွဲ့နွဲ့ အေးဟာ 란샤 치대두리네 어두두 바고묘 아양마 바고묘 NLD 파티원 ဖြစ်တဲ့ 고원나의 사이겐에 맞다서 원타이미비 2ဦးစလုံး 바고묘ကနေ 양궁 세용지 예보 타나고 ရောက်လာတာဖြစ်တယ်လို့ ဆိုပါတယ်. တိုက်ခံတဲ့အမကြီးက 란샤ဝင်နေသူကနည်းနည်း မရှောင်းနိုင်တော့ဘူးဗျာဘကူမျိုးဝင်မှုတမိုင်လောက်အလိုတမိုင်လောက်အလိုမှာအကျိုးဆိုတဲ့နေရာကိုသူကဆိုင်ကယ်ကြီးငှားပြီးတော့အဲကျိုဆိုတဲ့နေရာကိုသူကအရင်လာလိုက်တာရင်းကုန်ရင်းကုန်တာဘာတော့ခါကျတော့အဲမှာဆိုင်ကယ်ဘောကနေဆင်းနေချိန်ဆိုင်ကယ်ဘောဆင်းပြီးတော့သူကလမ်းဘေးမှာပဲဆိုင်ကယ်အဲ့ဒီကယ်ရီကောင်နဲ့သူ့လမ်းဘေးမှာရပ်ပေးတာတော့အခုဝင်တိုက်တဲ့ကလေးကအဲမှာလမ်းဘေးမှာရပ်ဆိုင်ကယ်ဘောဆင်းပြီးတော့မှသူကလမ်းဘေးမှာထိုင်နေတာခဏ အဲ့ဒီနေပြီသူကမတက်ရက်လိုက်တဲ့အချိန်မှာပဲအဲဒီဆိုင်ကယ်ကိုကောင်ကဆိုင်ကယ်မောင်းတဲ့ကောင်ကိုပုံအဲ့လမ်းဘေးကိုပဲသူမောင်းတင်တော့အရမူးနေပုံရတော့ဗောလားရမူးနေပုံရတယ်သူကအဲ့မှာဝင်တိုက်လိုက်တာမတော်တဆတိုက်မိတာဖြစ်ပြီးလုံးကြံမှုမဟုတ်ဘူးလို့အခင်းဖြစ်ပွားမှုကိုကိုတွေ့မျက်မြင်ဖြစ်တဲ့ NLD ပါတီဝင်ကိုခမောင်ဝင်းကပြောဆိုခဲ့ပါတယ်